ငါးရောက်တန်းဆိုတော့ကြိုက်မယ်ဟုတ်အဲ့မှာတလုံးထားမယ်အဘခကြီးလွန်တော့တဲ့ခါကျရင်ဆက်သွယ်လို့ရအောင်ဒါအဘဆန္ဒဒါရှိတယ်ဗောဒီကလေးတာသမီးတွေနည်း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 အလံဝေးတဲ့ခါတွေတော့ဆက်သွယ်လို့အလိုသိတဲ့လူရအောင်ဆိုလို့အဲ့ဒါလေးပဲဒီကနေပြီးတော့သို့မဟုတ်ဟိုတဲ့စကိုင်းတော့အေရီတိုင်းဆိုအကုန်လုံးသွားလို့ဆက်လို့ရတယ်ဒီပုံရယ်အခု9တော့တော့ဘုံရကြိုက်လို့ရပါမလားရောက်ပါမလားသို့မဟုတ်မန္တလေးရန်ကုန်မော်လမြိုင်ဒီရသွားပါမလားမသွားနိုင်ဘူးตั๋วรอตั๋วเลยกอบลีเดียวงาสกายงาพุ่งเสร็จลงถ่ายพุ่งนี่ตัวขอไปได้ลาได้ลาได้ก็จะรออตางาใต้มุ่งมุ่งจริงในขาจะไอ้นี่2ใบพุ่งได้เลยกัดอยู่ตัวไอ้2ใบพุ่งมาอตางาใหญ่ล่ะ